And no. ဂဟံကတဝါသီလံဒီထမိဗန္ဒီရမံဝရမိတံဝရီထနမောတတဘဂဝါတောအာရတောသမ္မာသမ္ဗုဒ္ဓတောယုဇုပူဇော်လိုက်တာ၎င်းဓမ္မ၏အရေးယုဇုမှုဟာဘာအဓိပ္ပာယ်ရှိကြလဲအဟံဘာနေတိတရဏိနသာအပြိစသီလံတမယံသာမိ အနုဂံကတ္တဝါကီလံဒိဋ္ဌမေပံဒိလို့မစိုးလိုက်ပြီလားအဲ့ဒါဗာရီတည်းလေဟွဥပ္ပသွားအဖြစ်ပြီဘို့ဟောင်းဗာမမရှိဘယ်နဲ့စိုးရဲတာဟေးအဲ့ဒါပြေသီလယူရဲဆိုတော့ဗာမမရှိပဲယူတော့ဒီယူရဲသီလကလည်းဗာမမရှိတဲ့သီလဖြစ်မှာဘို့အဲ့ဒါကြောင့်မလို့သုံးမြန်မာနိုင်ငံမှာအနိုင်မဲ့ယန္တနာဟာတန်ဖိုးမရှိသလိုနော်နှိမ့်ညွတ်နေပြီးတော့တန်ဖိုးမဲတဲ့ကာမဂုဏ်တွေကရှည်မ်းမှာ တော်တော်တောင်းတာလူစားနေရအဲ့တော့ဥသိန်းရှိမာတရားမနာမိရှိခုနိုင်ယောဂီတို့ဥသိန်းရှိကဗာတောင်းတာလဲဆိုတော့ဥသိန်းတို့အမြဲတမ်းဆင်မြန်းထားတဲ့ဘုရားတရားဆံကရနာ၃ပါးနေတော့ည29ရက်နေ့တိခါကိုရီက၅ပါးဒီလဘုရားတပြိုဆိုတာအချင်းမင်းပါပေးပါဒိဋ္ဌပေးပါပေးပါလို့မတောင်းဘူးလားတောင်းတယ်ဆိုတာတရားဓမ္မတွေရှိလို့တောင်းတာလားမရှိလို့တောင်းတာလား မရှိသေးလို့တောင်းတာလားရှိလို့တောင်းတာလားမရှိသေးလို့တောင်းတာအဲလိုဆိုမရှိသေးလို့တောင်းတဲ့သဘော၄ကိုဦးဇင်းအခြေခံလေးတွေရှင်းပြ वा မယ်အရင်မောယရနာဆိုတာမိမိတို့ရဲ့ဒုက္ခဝေရာအာထာယာဟောမိမိရဲ့ဒုက္ခဖြစ်လာလို့ရှိရင်ထိုဒုက္ခကိုကယ်တင်ရအဲဒီကယ်တင်ရာဖြစ်တဲ့အနိုင်မဲ့ယရနာအာရိယရနာဟာဘုရားတရားနာ gamma ယရနာဒါဖြင့်အဲလိုပြောကြပြီနဲ့ နတ်ကလေးတရားသားလောက်၊ရှင်တရားသားလောက်၊ကြောင်လေးတပွင့်လောက်မှကိုကတံမိုးမှထားနိုင်မည်ဖြစ်။ဥသိမေးမဲ့ယန္တနာကဒကာနမတွေနတ်ပြဇာပြိမြမကြီးမှာရှိလား။ဘုရားတရားနတ်ပြမှာသွားပြီးတော့သရဏဂုံယူလို့ရလား။မရပါဘူးဗျာ။ဇမပြိမှာရောရရဲ့လား။မရပါဘူးဗျာ။နတ်တိဇာတိမြမကြီးရောလူပြိလာယူလို့ရလား။မရပါဘူးဗျာ။ယူ진နိုင်လဲယူလို့မရဘူးလေ။နော်။နတ်တိဇာတိမြမကြီးဟာကို့တဲ့ บ้องนี่ตะโกดนี่ฆีบ่าเลยโดยแม้ตรุษดิดียัตนะทั้งมาจะรอลายุรยาล่ะไม่ใช่หรอกไม่อยู่ไหนมุหอบพี่เนาะอะไรดิยัตนะหาณกก็เลยชิกโคอาดะตะจาก็เลยชิกโคอาดะเปมาร์ก็เลยชิกโคอาดะสร้อดิยัตนะหามะทุญมะบ่ล่ะไม่ใช่หรอกชุยดินกูนี่จ้าวตันปรมญาดิใสนี่ใบยัติดิไตดิก้าดิอ่ะชิกโคดล่ะชิกโคสวะไม่รู้อะกูโยคีโดอุเซ็งโหชิกโคนี่ล่ะบาพี่โดชิกโคนี่ล่ะแล ရနော်၃မားနဲ့22800သိက္ခာဘုတ်ထမ်းတော့လုံရှင်းမခုံးနေဘူးလားရှင်းခုံးနေကြတာကဲကြည့်ๆကြည့်ကြအကဲွင့်သမက်လေးသမိယချောတော့သမက်ကောင်းရတယ်ဟာသူကတော့အရှာရှိကြီးတော်တော်ကြီးတဲ့အရှာရှိရတဲ့ဆိုတော့ရောက်မှဖြစ်ဆိုတာငါသမက်ကငါ့ရဲ့အရှာရှိတယ်ဆိုပြီးကတော့လာမကတော့ဘူးဟောပြီနော်ဒါကမူယူနေပြင်းနေ दानन ဘုံတက်သွားလို့ရဟန်းဖြစ်သွားရင်ဘေးရမှာကြောက်ဘူးလားကြောက်တာဘာဖြစ်လို့ကြောက်တာလဲကိုဝသိက္ခာမျိုးရှိဘူးသာသိက္ခာရှိလို့ဟောပြီနော်သီလသိက္ခာတဲ့သိက္ခာတရားတရားတန်ခါယရဏယရဏသိက္ခာနှခုပေါင်းပြီးတော့ယူတော့မှာအဲ့တော့သီလမရှိတဲ့သဘောသီလဆိုတဲ့သဘောလေးကအ ਨੇ ငယ်ရှင်းပြဖို့အကယုရက်ခွေထမောင်းဦးဉ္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 ဉ တော့စပြော်ပါအဲ့လိုနေတဲ့ဩဃဟေခါခေမိသုံးမလို့မရဘူးအဲ့ဒီအချိန်မှဖီဖြစ်တဲ့လူကသူ့ရဲ့သင်္ဂဟင်းနေနေတိုင်ပင်ပြီးတော့ငါသားပါလို့ပြင်ငါတို့သုံးမလို့မရဘူးအဲ့တော့ရွာဦးเจ้าဆရာတော်ရှိသွားပြီးတော့သင်္ကန်းလေးဝတ်ပြီးပြီးဆရာတော်သုံးမခိုင်းရင်ကောင်းပါပဲလို့နောက်ဆုံးသုံးမလို့မရတော့သိုးပေဒီလာတော့ဒကာဓမ္မတွေခေဝလာဖို့အเจ้าပို့တယ်ဒါကြောင့်မလို့အเจ้าဆိုတာမကောင်းတဲ့အရာထားတာလာမသိပါအောင်နွမကောင်းအเจ้าပို့လို့ပြောကြတယ် တော့တကယ်တမ်းကြတော့သံဃာတော်တွေဟာအခုခမရတို့တောင်းတဲ့အချိန်ပေးဖို့ဂရုံတုံပြီးညနေစာငှက်ခမ်းပြီးသီလတွေထမ်းနေရတယ်ခမရတို့လူရင်းတွေတော့ပေးပါအောင်ခမရပေးပါအောင်ခမရဒေတာပေးပါအောင်ခမရဆိုလာတောင်းတောင်းတဲ့အချိန်အစဉ်နဲ့စောင့်နေရတယ်ခမရတို့ဒါရီသမီးတွေဆိုးတဲ့ပေးတဲ့ခါသုံးမဖို့စောင့်နေရတယ်ဒါရီသမီးတွေဦးသာသနာဘောင်ကိုသာသနာအမွေလိုချင်တဲ့ဆိုတော့ပေးဖို့အတွက်စောင့်နေရတာ နေ no. ja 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 ja ာ်အစားချောင ja ် hey းလ hey ိ ja ု့ကြေ ang. Ang ာင်းပါနေတာလားစေ ja ာက်ဘေးမလို့စောက်နေတာဘေးမလို့စောက်နေတာဒီယန္နာကြီးဟာဘရင်ကြီးရှိမှာသွားတောင်းလို့ရလားမရဘူး UK တို့ United တို့ဘာရောရလားမရဘူးမြန်မာရရလေသာသနာကိန်းเนี่ยမြန်မာနိုင်ငံသံဃာတော်ကြီးရှိတဲ့နေရာမှာမှဒီယန္နာကရရသီလလေးဘေးပါဘေးပါဆိုတာဒီပုံစံကြီးရမှာပေးရတာဟောပြီနော်အဲ့တော့တရားဓမ္မတွေကုဏတော်ကမောင်း မြောင်မဦးမြကသူ့သားမောင်လာကိုသုံးမပြီးတော့မင်းဆရာတော်ကြောင်းသွားပြီးတော့နှစ်လာသုံးလာတော့သင်္ကန်းဝေးလို့ပြောတော့အဲ့တော့ဆိတ်ဟဲစုရဲ့ထိုးဝဲကြည့်ရဲ့မခေါ်သွားတာကိုဟိုလဲရောက်တော့กระดงတုံးกระดงတုံးပြီးတော့သင်္ကန်းလေးလက်ဝဲကိုက်ပြီးတော့သန္ဒရာဝတတော်မောဇနထာယဘုရားတပြီးတော့သန္ဒရာမောကိုချင်းလို့ဒီလကန်းကိုပြေးပါယူပါဆိုပြီးတော့ဘုရားတပြီးတော့သာသနာဘောင်သို့ကြီးမြတ်ပါလို့မတောင်းတောင်းမတောင်းမှန်ဘူးလား တောင်းတောင်းမှန်မှန်ယူရတာအဲ့လိုယူပြီးတဲ့အခါကျတော့သရဏဂုံနဲ့ဆယ်ပါးသီလလည်းပြီးလဲပြီးရောမောင်လာဆိုတဲ့နာမည်ဘု္ဓဥသားကနေပြီးရောဝိမလာဆိုတဲ့နာမည်ပြောင်းလိုက်ပြီအဲ့တော့မောင်လာဆိုတဲ့ပုံက္ကုရှိသေးလားရှိသေးပါဘဲဘာဖြစ်သွားပြီလဲဝိမလာပြီးညာလည်းပြောင်းမသွားဘူးလားပြောင်းသွားတယ်သူကောင်းမှရှိတဲ့စာမေနေဟာသာသနာ့ဘောင်ကိုယူကားလို့ရလားမရှိပါဘူးဘာဖြစ်လို့လဲ သဘင်းရှိရဲနဲ့သင်္ခါဘုလိုဗာဘုလိုမရတာလေမတည်ခွနာကြီးဝယ်၄နိုင်တော့ထပြီးတော့အဲ့ဒါကို့တည်းအမေအဖေကထားပြီးဒမင်းချက်ထားလို့အဲအဲ့တော့မှမထချင်းလဲထမသွောချင်းလဲသွာယုံကြလို့လေမျက်နာအောင်မကြရင်မဲအောက်ကြခံရတယ်ကိုရော့စိတ်ပေါ်စင်းစေရဇင်းရဲအဲ့ဒီလိုကာယကံကုံနေအဲ့ဒီလိုအစင်းရဲခံမှသာလဲပတ်ဆန်ရမယ်ပတ်ဆန်ရမှဇောင်းနေဝယ်စရာချမ်းစရာကြည်စရာမြင်စရာတွေသုံးဆောင်လို့ကာမကုံနေရမှာအဲ့တော့ကာမကုံကို ຍ່າວོ་ဆိုတာກະລေ sight, ာບວະດົດະມົວອັນຍິນຫັ້ນແດ່ໂຕລောບວະດົດະມົວຊິອາກຸໂຕດຽາອັນເດີ້ຊິດາະດະມາດີອາກຸໂຕດຽານັ້ນຫນີຈາກລະກຸໂຕດຽານັ້ນຫນີຈາກລະອາກຸໂຕດຽານັ້ນຫນີຈາກແລ້ວກູອາກຸທີ່ວ່າປະຄົງແນ່ເບາະຈາຂေါງປောက်ໃຕລູກລົ້ງບໍ່ຖິ່ນເລີຍປານນେງາຮູ້ດີລູຫນີລູໄຕກະເລດດີແນ່ຫນີລູ છ ັງລີ້ຍາລູງາຮູ້ດໍໃສຈາບໍ່ອ້ອມມິນແນ່ຫອບດີລະງາ ဥစ္စာတွေကိုငါတို့อ่ะရှေ့ด้านတင်ပြီးဖဲ့ကြွယ်နေကြပါလားပြိုင်ညဆိုင်ညပါလားသူကတော့ဘယ်ရရပြီငကငကရပြီတိုက်ကြီးเนี่ยစီးတဲ့ဖနာကဘယ်လောက်တန်းစီးတာเนาะမိကကကိုရီးယားမိကเนี่ยရှောက်ပြီးတော့အဲ့ဒါပဲအထင်ကြီးနေအဲ့လိုအထင်ကြီးတဲ့အလောက်ကိုမျက်စွေဖျားကြိုက်သလားအဲ့တော့ဒုရဂာဓမ္မဋ္ဌေဘုရားကိုယ်ွယ်ပြီးတော့ဘုရားမကြက်တဲ့လို့လုံးမနေဘူးရအောင်လားဒါဟုတ်သ í ခဟုတ်ပြီနော်အဲ့လိုဆိုခုနကတော့မောင်လားလူဘဝနိုင်ပြီးတော့ သာတရဗောင်သူရောက်တယ်ဆိုတာဘာကိုတတ်မှတ်တာလဲတရဏဂုံ3ပါးနဲ့10ပါးဒီလဆင်မြန်းလိုက်တာကိုဘာခေါ်လဲသာမဏေတို့လူဂေါတ္တာဘာသာတွေကိုသိရောသိရလားမသိလူဘဝကနေပြီးတော့မြတ်တဲ့သာမဏေဘောင်သူရောက်သွားတယ်ဆိုတာဘာနဲ့မြင့်တင်လိုက်တာလဲသိဟုတ်တရဏဂုံ3ပါးနဲ့10ပါးဒီလယူပြီးတော့မြင့်နေမဟုတ်ဘုလားတရဏဂုံနဲ့10ပါးဒီလယူပြီးတော့ဒီပုဂ္ဂိုလ်ကလူလို့ပြောမလားသာမဏေလို့ပြောမလား အဲ့တော့ဖေဖြစ်တဲ့လူကအဲ့ဒီအချိန်မှာသားကိုထိုင်မကြောက်ရအောင်လား။ဘာဖြစ်လို့ကြောက်ရတာလဲ။ဖေကသိခါမရှိဘူး။သားကသိခါရှိတော့သိခါရှိတာတော့အဲ့တော့မှသိခါမရှိတဲ့လူကရှက်ခိုးရတာ။ဟုတ်ပြီနော်။အကယ်၍ భ ရင်ကြီးနဲ့တွေ့တော့ဘရင်ကြီးနဲ့သားမ िणी နဲ့တွေ့ရင် భ ရင်ကြီးကသားမ िणी ကိုကြောက်ရလားသားမ िणी ကဘရင်ကြီးကိုကြောက်ရလား။ဒါပြင်ဘာအိုသတ်မှတ်ပြီးကြောက်ရတာ။ တိတ်ခာတရဏကုံ၃ပါးနဲ့၅ပါးသောတိတ်ခာစိမ့်ပေရကြီး ਨਹੀਂ ရှိတာကိုရှင်းခိုးတာလားဘရင်ကြီးဆိုပြီးရှင်းခိုးတာလားဘောဘူးနော်ကုံမဏီကြီးဆက်ကူပိုင်နေဆိုပြီးရှင်းခိုးလိုက်တာလားမဟုတ်ဘူးမြည်လာတဲ့နော်နေပူပြောင်မွေးရမရှောင်ရှာလဲမလို့နေဟူနေဒီနေလို့လိုက်ရှာကြလဲမလို့ငွေရင်းနေကြလဲမလို့ပဲနဲ့ယူလို့ရတဲ့အလုံးမမြတ်တဲ့သီလာတိတ်ခာ အဲ့ဒ the ါကြတော in ့အခုဦးနာတော့ဒိဋ္ဌာပိပါမရှိဘူးတဲ့အခုမရှိတော့ကျုပ်ပေးရအောင်ပါဟုတ်ပြီလားအဲ့တော့မှမြတ်တဲ့ဘဝငုံနေတဲ့ဘဝနေပြီးတော့တာမဏေဆိုတဲ့မြင့်တဲ့ဘဝရွာတာဘဝမြင့်တင်တာဘာကမြင့်တင်လိုက်တာလဲဟွန်းရုံးအရာရှိကြီးကမြင့်တင်လိုက်တာလားပခုံးကဘာကြီးကမြင့်တင်လိုက်တာလားသီလကမြင့်တင်လိုက်တာလားအဲမြင့်တာဘာမြင့်မှန်းမသိဘူးဟုတ်ပြီနော် မြင့်နဲ့မြင့်ပေးတဲ့အရာသီလကြတော့တန်မိုးမရှိသလိုလိုအလား गा ပဲအောင်မိတာအေးအဲ့တော့မှနေရာဘဝအနေမြင်ရာဘဝရောက်ချိန်ရင်ဘာလုပ်မလဲဟွနိုင်ငံခြားသွားမလားစင်ကာပူသွားမလားဟောသီလစောင့်တည်ရမယ်ဟောပြီနော်အဲ့တော့ဘဝမြင်ရင်သီလစောင့်တည်ရမယ်ယတနာ၃ပါးနေလုံးသားထဲမှာဓမ္မနာထအောင်မယ်အာရိယနေပြီးတော့နောက်နေလေကြရောတင်တဲ့တော့ ကရကသင်္ကာ၅ပါးနဲ့ကမ္ဗဝညက်မြတ်စွာဘုရားရဲ့အတာတော်ရဟန်းအဖြစ်229စာသီခါတော်ထမ်းလိုက်တဲ့အခါကျတော့သာမဏေဘဝအနေပြီးတော့ဘယ်ဘဝပြောင်းသွားပြန်မလဲ။ရဟန်းဘဝပြောင်းမှာလား။ဘဝပြောင်းပြောင်းမှာလား။ဘဝပြောင်းပြီးတော့နေပြီးပြောင်းသွားတာလား၊မြင်းမြတ်ပြီးပြောင်းသွားတာလား။ဟောအဲ့လို့ဆိုဘဝပြောင်းခြင်းရင်ဘာနဲ့ပြောင်းလဲ။ သီလနဲ့ပြောင်းမယ်ဟောပြီလား။သာမဏေလည်းယရနာရှိတယ်၊ယဟန်လည်းယရနာရှိတယ်၊လူလည်းယရနာရှိတယ်၊ဘုရားတော်မှရှိသေးဘူးဝေးအောင်မှာ။အဲ့လို့ဆိုရင်မြတ်တဲ့ဘဝ၊မြင့်တဲ့ဘဝဟာဘာကိုမြင့်ပြင့်တင်လိုက်တာလဲဆိုတော့ဘယ်အရာမှမဟုတ်ခွင်နဲ့မိမိရဲ့နှလုံးသားထဲမှာစောင့်ထိန်မှုဆိုတဲ့အမြင့်မြတ်ိတ်သိက္ခာကားသာလင်ဘဝကိုမြင့်တဲ့စီပါလား။အဲ့တော့ဒီမှာတရားနာတဲ့ယောဂီတွေဥစဉ်မေးကြည့်မယ်ခင်ဗျားတို့ လေရင်အပေလေးပါလွတ်ပြီးမို့လို့မြတ်တဲ့လူဘွားနတ်ဘွားရောက်มาတေချာနေလို့အေးအေးဆေးဆေးနေရတာလားမသိဘူးဒူးနာနေရတာနော်တေချာပေါက်ဥမာလူဘွား356ရှိတာတထောင်တထောင်ရပြီးတော့ဝင်ွေရနေတဲ့ပုံစံဆိုတော့အေးအေးဆေးဆေးပေါ့အချင်းနံကိုရီးယားကလေးလားလေကြီးလေရုပ်ရှင်လေးကြီးလေဘောလုံးပွဲလေးကြီးလေပေါ့မကြည့်ဘူးလားသူကနောက်ပိုင်းမှပြေးပြွားွားွားချမ်းသာနေပြီဆိုတော့အေးအေးဆေးဆေးနေပြီကောင်းကောင်းခံစားရတာတော်ပါသေးရဲ့ အခုကတော့ယောဂီတို့သေရင်နောက်ဘဘအပေလေးပါလွတ်ပြီလို့အာမခံတဲ့ပုံပုံရှိလားမရှိဘူးယုံနေတဲ့ဘွားကတော့ရောက်မှတော့သေကြတယ်လူချမ်းသာနာချမ်းသာရပါမယ်လို့အာမခံချက်ရှိလားဒါကိုမေးကိုကိုဒါကူမေးဒါကူစေးဟုတ်ပြီလားဘွားကပါပြည့်တယ်ဟိုလူတွေကပါပြည့်တယ်ပြောမနေငါဘာပြည့်တယ်လဲလို့ကိုကကိုရာစေးငါဒီသေရင်အပေလေးပါသွားမှာလားအသက်ဆံပြီးတော့ပဲသွားမှာလား အဲ့ဒီကြွားမဲ့အလုတ်ကိုရှည်မ်းမတင်မင်းနဲ့ခဏဒါလေးကိုဘဝလေးမှာရတာလေးနဲ့ဂျင်းမ်းမရတော့လဲအဲ့ဒါသိုးကြတိုက်ကြခိုက်ကြလူကြနော်အာယူအော်ကြဟိတ်ကြနဲ့ပြင်နေရတာဘဝနောင်ရေးအတွက်ထဲမတွေ့ကြဘူးအဲ့လိုဆိုတရားဓမ္မတွေနောက်ဆုံးတော့အဲ့ဒီဥဝင်မလားဟာနှစ်လလောက်နေတော့စရော်ဘုရားရဲ့အဆုံးမှာနေယဉ်ကျေးသွားတော့တပည့်တော်လူထွက်တော့မယ်ဗျာအလုတ်တွေအားလဲရှိတယ်ဆိုတော့ဒီပုံကိုဘာပြန်လုပ်ပြီယား ဟွသ hmm? ိတ်္ခာမချလည်ကုလားသိတ်္ခာမချပဲ ਨੇ ခမ ्या တို့ရက်ွက်ထဲနေလို့ရရဲ့လားမရဘူးခမ ्या တို့ကသိတ်္ခာမရှိတဲ့အယံမို့လို့သိတ်္ခာရှိတဲ့ပုဂ္ဂိုလ်တွေလည်းမတန်ဘူးမယုံရန်စမ်းကြည့်တော့ခမ ्या တို့လာခဲ့ပြတရားဝဲပိကျောက်ချောင်းလာမအားလားတလကျွေးနေမနေမလားအလကားကျွေးပြီးထားမှာပါကျွေးနိုင်ပါတယ်လာနိုင်မှာမလား 나가လာလို့ဘုန်းကြီးတခါတလေမှတနေ့မှတခါလာတနားနှစ်နားလာသွားကြရွေးဒီလိုပြန်မယ်ဗျာဘာဖြစ်လို့ပြန်လာလဲမနေအပ်တဲ့အရာကို့တဲ့မြတ်တဲ့အရာကိုကယုံနေတော့မြတ်တဲ့အရာမှာမနေနိုင်တော့နော်မိမိဒီကာမဂုဏ်နဲ့လိမ့်ပြန်နေရဲ့ကာမသားကောင်ဒီတော့ကာမဂုဏ်လွတ်တဲ့နော်သံဃာတော်တွေသံပရင်ရှင်သာမဏေတွေသီလရှင်တွေကာမဂုဏ်လွတ်တဲ့နေမိမှာခမရတို့ကာမဂုဏ်သားတွေမနေနိုင်ဘူးမနေနိုင်လို့ပြန်လာအော်ငါသည်လူချင်းတူပါလေ သိက္ခာမရှိတဲ့ဘัวရောက်ပြီသိက္ခာရှိတဲ့အရာမှမနေနိုင်ပါလားအဲ့လိုသိရအဲ့တော့ဘัวယုံနေဖို့အတွက်ည26 80တည်းကည138တည်းနှုတ်လိုက်တော့10ပါးပဲမကျန်ဘူးလားကျန်တော့ဘယ်ဘัวပြောင်းသွားပြီလဲယဟန်ဘัวကနေပြီးတော့သာမဏေဘัวလျှော့ချသွားသည်ဟုတ်ပြီလားလျှော့ချလိုက်တာကဘာနဲ့လျှော့ချလိုက်တာလဲဩသီလနဲ့လျှော့ချလိုက်တာ မြင့်မြတ်တာကလည်းဘာနဲ့မြင့်မြတ်လိုက်တာလဲသီလနဲ့မြင့်မြတ်လိုက်တာမြင့်တယ်မြတ်တယ်ဆိုတာဘွယ်ကြီးကိုပြောတာလားသီလကိုပြောတာလားဘွယ်သူဂုံသူကြည့်ပြီးတော့တိုက်ကြီးကုမ္ပဏီကြီးနဲ့အရာရှိကြီးတွေလောက်ပြီးတော့တရဏဂုံနဲ့သီလမရှိဘူးအဲ့ဒါသိက္ခာမရှိတဲ့ဟာတွေပဲဟောပြီနော်တရဏဂုံမရှိယတနာမရှိသိက္ခာမရှိတဲ့ဘုရားသိက္ခာမရှိကြမှောက်ကုញ្ញံကုញ្ញံສຸນຍံສຸນຍံနေကြတာအဲ့ဒါသိက္ခာမရှိတဲ့ဟာတွေဦးဇင်းတို့သာသနာဘုံမှာယဟန်နေပူញ្ញံပူញ្ញံရှိလား သီလရှိနေလေပူညာမူညာလည်းမရှိဘူးသိက္ခာရှိကြတာကိုဟောပြီလားသီလဆိုအထင်းသိင်းကြတာကိုအဲတော့ယဉ်ကျေးကြတဲ့သိမ်မွေ့ကြတဲ့ကာမဂုဏ်ချင်းပြ ्याय ပြသူ့နှက်ကနဲ့ကိုနှက်ကလည်းပြိုင်ကြတာမရှိဘူးနော်သူ့ကာနဲ့ကိုကာနဲ့သူ့တိုက်နဲ့ကိုတိုက်နဲ့ပြိုင်ကြလည်းမရှိဘူးနော်အကုန်လုံးဟာပြိုင်ရင်မဲ့ကာမဂုဏ်တွေကိုစွန့်လွှတ်ပြီးတော့မြတ်စွာဘုရားရဲ့သာသနာမှာနော်ပရိယတ်တိပฏิပတ်တိဆိုတာသာသနာအလုံးလုံးနဲ့သိက္ခာရှိရှိအလုံးလုံးနဲ့အဲဒီတော့ဒကာမတွေဒါမတွေဘွာရောက်ဝါပြီး ဘဝနေကြသွားတယ်ဆိုတာဘာနေကြသွားလို့လဲသီလနေကြသွားလို့နော်တိုက်ကြီးဘัวเนี่ยအောက်ဆင်းလာလို့မအောင်မင်း ਨੇ เนาะရှိတာတွေရောင်းလဲရရလို့တဲလေးเนี่ยနေရာလုံငါသိက္ခာကြားတယ်မအောင်မင်း ਨੇ ဟုတ်ပြီလားအာရကမသီခင်ခဏအတိုင်းထွာကြတာတဲမှာနေပြီးတော့သီလသရဏဂုံနေလို့ရှိရင်အာရမြရတဲ့ပုံပို့တိုက်ကြီးမှာနေပြီးတော့သရဏဂုံမရှိသီလမရှိမာမာနာတွေထောင်းထောင်းထာနေတာအာရသိရင်သွားမအောင်ကိုအဲ့လိုဆိုရင်ဒကာဓမ္မတွေ ဘဝအနိုင်နည so, ်းဆိုတာသီလအနိုင်မနေတာဗါတယ်ဒီသီလကမရှိတဲ့အရာရေရှားတဲ့အရာရေတူးလို့မရသလိုမဟုတ်ပဲねတို့မြန်မာနိုင်ငံကြီးမှာသီလကိုယူခြင်းနှိုင်းယူဆောင်းခြင်းနှိုင်းဆောင်းယူခြင်းတော့ရတယ်ယတနာတွေကိုနှလုံးသားနဲ့မှာဌာပနာခြင်းနှိုင်းတောင်းလို့မရဘူးလားရတယ်အဲ့လိုယတနာတွေပေါ်နေတဲ့ရအားတော့မှာယတနာဟုတ်တန်ဖိုးမသိကြဘူးအဲ့ဒီတော့ဆယ်ပါးသီလနဲ့ရထဲရွာတဲ့နေလို့ရလားမရဘူးရထဲရွာတဲ့မှာထိမ့်သိမ်းမှုမရှိဘူး မထိမ့်တဲ့ပုံကိုယ်တွေ၁၀ပါးလုံးမထိမ့်နိုင်ဘူးတဲ့။နော်ကာမဂုဏ်စိတ်တွေမထိမ့်နိုင်ဘူးနိသဂိတာဝါရိတာဝိသုကတဒနအရာတွေကိုမထိမ့်နိုင်ဘူးနန္တာလည်းညင်ပန်းပန်းညင်ဟာလာတီးမြင့်မုတ်ခြင်းကခြင်းရက်ွယ်တဲမှာရှိတယ်ရိတ်တာမှာရှိလား။ကျောင်းနေမှာရှိလား။အရာတွေပယ်ထားတာကိုအဲ့တော့ဒီပုဂ္ဂိုလ်ကအဲ့လိုတီးခြင်းမုတ်ခြင်းကခြင်းဆိုခြင်းသောစားခြင်းတောက်ခြင်းတော့ဘာလို့ ਆ လဲဆိုတော့ထိမ့်စားတဲ့သီလာတွေက၁၀ပါးတွေက၅ပါးထမ်းမလို့အောင်လား။ หลุผิดโดมแมร์ซอบะนะป้านน่อเลยเซ่บ้าเร้กะ9บา่นน่อเลยโดบะนะป้าจันเลย9บาจันน่อตามาณีโบวะมายัดติโลยาดี้หล่ะเบยโบวะยอว้าเลยหลุโบวะยอว้าบี้อ๋อหลุโบวะยอว้าโดหลุโดเน่หมัดตันเนตึงนั่งฉกขยะอ้ายโดหลุผิดเดซอราบาโฮตั้มมาดาเลยหืมได้บี้ตามาณีผิดดาบาโฮตั้มมาดาเลย တရဏဂုံနဲ့30ပါးသီလရဟန်းဖြစ်တယ်ဆိုတာတရဏဂုံနဲ့129 30သီလလူဖြစ်တယ်ဆိုတာကုသတော်ကဘေးဒိဋ္ဌဘေးပါမရှိဘူးဆိုတော့၅ပါးတည်းက၅ပါးထားနှောက်လိုက်တော့ဘယ်ဘဝရှော့ကြအောင်လဲရဟန်းဘဝက119ဆိုရင်30ပါးကြနှုတ်ချလိုက်တဲ့ခါကျတော့ရဟန်းဘဝนี่သာမဏေဘဝရှော့ကြမှာမလားသာမဏေ30ပါးသီလတည်းက၅ပါးထားနှုတ်တော့ဘယ်ဘဝရှော့ကြပါလိမ့် ลุบวอช่อจาลุบวอเดี๋ยว5บาทท่านเอาတော့เบยบวอช่อจาอูหืมนะกัดจีเนี่ยเบยย์จีเนี่ยไซงเปยจีเนี่ยดอกพนาจีเนี่ยกอกๆกอกๆเนี่ยอะเด้มาตีฬาแล้ไม่มียรณาแล้ไม่มีหลุผิดบ่ามะลาลุบวอ5บาทตีฬาไม่มีหลุผิดบ่ามะลาไม่ผิดบุบะกงเนบะจาขาวหมอกใต้หลุผิดได้บ่ทีเนโควีนี่แลขันนะ5บาทเว้บ่ล่ะญเสียแลบ่าแลน้านาเลียกูบ่าแล ခိုးရီလေးကာမုံခန်းစားတယ်လူရီလေးကာမုံခန်းစားတယ်ခိုးရီလေးမကြင်နာကြိုက်တယ်လူရီလေးမကြင်နာတိုက်တယ်ဟုတ်ပြီလားခိုးရီလေးကိုသားသမီးညီလေးပျော်ပပသခြင်းဆိုတယ်ရံသူလိုက်အင်ကာွယ်ဆောက်ရောက်တယ်လူရီလေးဒီလိုပဲစီးပွားရေးပြည်တယ်လာလို့ချင်းကာရဂူလေး ਨੇ တဂျုံဂျုံနဲ့စိုးကြတယ်သားတွေအဖတွေဟုတ်ပြီလားအဲ့တော့သားသမီးတွေရံဆွဲအန်တယ်ကိုကာွယ်ကြတယ်အိတ်စရာကြီးလဲအိတ်တယ်စားစရာကြီးလဲစားတယ်ပျော်စရာကြီးလဲပျော်တယ်သခြင်းလဲဆိုတယ်ခိုးရီလေးရုတ်ရှင်ရိုက်တယ်မရိုက်ဘူးလား အဲ့လိုဆိုရင်ဘာထူးကြလဲဟောပြီနော်ထူးတယ်ဆိုတာကတရဏဂုံ၃နဲ့၅ပါးသီလရှိတာမရှိတာဟောတာအာဓမ္မနံဇာနာတိတိမနှုတ်တော့အကြောင်းအကျိုးအကောင်းဆုံးကိုသိတာလူတဲ့ဟောပြီလားဩဒီသီလကိမ့်မဲ့ပြီလို့ရှိရင်ငါဒီလူဝမတတ်ပြီမရတီတော့မနဲ့တလေးဆံပိဋ္ဌာငရေဘွားကြပါရောလားလို့အဲ့ဒီလိုအကြောင်းအကျိုးကိုသိတာဘာခေါ်လဲလူအဲ့ဒီအတွက်ကြောင့်မကောင်းတဲ့ဘွားအပေလေးပါးကြီးကိုကြာမှာကြောက်တော့ အပဲလီဘွားကိုကာွယ်ဖို့အတွက်သီလမဆောင်သိမ့်ဘူးလားအဲအဲ့ဒီလိုသီလဆောင်သိမ့်ပြီးတော့နေတာအဲ့ဒါညံ့တဲ့ဘုပ်ကို